Hello, Mingalawa. Day 11, New Go, Chapter 2. Daniel Fair of 4. I legend you. Daniel Fair of 4. I legend you. Samaga, 5 balls. 5 balls. 3 of you are going to say, 5 balls are ledger. Who can write by the ledger by the 5 balls don't lay out. Who can write by the way? Yeah. Catch you. Okay, ledger will don't lay. Yeah. The matter only don't see the world. ကျွန်တော်တို့မာလို့အစင်းပြူတို့လို့အစင်းပြူမပြည့်လဲပြီရောအဲဒါလေးကိုတို့လေးတောင်းထားတယ်ပြီးလို့ရှိရင်ဒီမှာလက်ချက်တောင်းလေးခုထားပြီးတော့ဒီကျွန်တော်တို့ရဲ့ဗားလဲမယ်ဆိုရင်ဒီကနေပါရောဖိချလိုက်မယ်ဆိုရင်အဲကြောင့်လည်းပြောတတ်တော့မယ်အပေါ်တတ်တော့မယ်ယူယူအားကြောင့်တတ်တာမဟုတ်ပါဘူးဒီလက်ချက်လေးပါပါလို့ခံတာတော့5ဘောလေးပါတာလို့ခံတာလို့ငါတို့ကဘာလို့တာမာရပါပါလား လေဝါအဲ့တော့ဘာကြက်လို့ခေါ်လဲလက်ကြက်တွေကငါတို့ရဲ့ပေါင်းခြင်းမှာအများကြီးတွေ့ရပါတယ်โอเคကြော်လေးပါဒါတဲ့ဟောဒါတဲ့ဒီမှာပါလေးရှိတယ်လက်ကြက်လို့ခေါ်တယ်ပါပေါ်လေးရှိတယ်5ဘောလေးရှိတယ်ဖူးခံလေးပါလေရှိတယ်ဒါဆိုလို့ရှိရင်တကားပတ်တာတွေမှာလည်းဘာကြက်တွေရှိလဲလက်ကြက်တွေပါလေရှိပါတယ်အဲ့တော့လက်ကြက်ကငါတို့ရဲ့ပေါင်းခြင်းမှာအများကြီးပါလေတွေ့ရတယ်အများကြီးပါလေအသုံးလဲပါပါတက်
ောက်ကအေဖို့အာတခုကို is applying တောင်းလိုက်တယ် to an object ဝိတုတခုကိုအာတခုပါလိုက်တယ်တောင်းလိုက်တော့ပါပါအဲ့ဒါကောင်းပါ content လဲသွားမယ် the object ဝိတုကလဲသွားမယ် about ကြောင့်ဘယ်လိုကြောင့်လဲဆိုရင် a certain point a certain point တေချာတဲ့အမှတ်တစ်ခုကြောင့်အဲဒီတေချာဘာတစ်ခုကြောင့်အမှတ်တစ်ခုကြောင့်ဝိတုတွေကပါပါလဲသွားတယ် no as ခေါ်ပါလေ the five ledger လို့ခေါ်ပါတယ် or fulcrum ledger လို့ပါပါတယ်ခေါ်ပါတယ်ပြောပါမယ်ကောင်းတယ် Bible Fulcrum Bible ပဲမြင်မြင် Fulcrum လိုပဲမြင်မြင်ဒီ database ပဲပြပြရမယ်။ one တော့က A4 အတခုကို is applied သုံးလိုက်တယ်။ to an object what do you see တော့အတခုပါလိုက်တဲ့အခါမှာသုံးလိုက်တဲ့အခါမှာတဲ့။အဲ့လည်းကောင်းပါတဲ့။ can can လဲသွားနိုင်တယ်။ the object what do you see လဲသွားနိုင် about ကြောင့် a starting point တေချာတဲ့အမှတ်တစ်ခုကြောင့်ဒီတေချာတဲ့ဘာတစ်ခုကြောင့်အမှတ်တစ်ခုကြောင့် what do you see ပါသွားတယ်လဲသွားတယ်။ no as ခေါ်ပါတယ်တဲ့ Bible အဲ့ဒါလေးကိုဘာလို့ခေါ်လဲ Bible လို့ခေါ်ပါတယ် or Fulcrum Ledger လို့ပါပါတယ်ခေါ်ပါတယ်ပြီးတော့ဟုတ်ကဲ့နော်ဒါဆိုငါတို့ဘာမှမြင်နိုင်တဲ့ example ဥပမာပြောမယ်ဆိုရင် Kid Play Season okay play ပါလေ Season play season မှာဆိုရင် play တယောက်ကစားတယ်ကစားဆိုရင်ဒီအလဲမှာဘာချက်ရှိလဲ Ledger ရှိတယ်ဒါလေးတစ်ခုလည်းထောက်ထားတယ် Ledger ပြီးရင်ကကလေးတယောက်ကထိုင်ချလိုက်တယ်အဲဒီလိုမျိုးလေးအနေလိုက်မြင်လိုက်နေလိုက်မြင်ဒီလိုကစားလို့ရတယ်ဆိုတော့Bible လို့ခေါ်တဲ့ Fulcrum လို့ခေါ်တဲ့ဘာချက်ကြောင့်လဲချက်ကြောင့်ဘာလို့ရတာပါကစားလို့ရတာပါ No more ဆိုရင်ကစားလို့မရပါဘူးဒါဆိုရင် Bible လို့ခေါ်တဲ့ဘာချက်လဲလဲချက်လုံးဝပါတယ်အတော့ပါတယ်အဲ့ဒါကို Tandy effect လို့လည်းပါပါတယ်ခေါ်ပါတယ် Tandy effect လဲခြင်းရဲ့ဘာချက်သူအကျိုးကျေးဇူးပေါ့ပြီးရင် Living in love Living မတင်ခြင်း in love ဝင်တစ်ခုကိုမတင်ခြင်း By using သုံးပြီးတော့ a crowbar အဲတန်ရင်းတစ်ချောင်းကိုပါပြီးတော့သုံးပြီးတော့ဘာတစ်ခုကိုမတင်ခြင်းဝင်တစ်ခုကိုမတင်ခြင်းမောင်းတဲ့တစ်ခုကိုပါပြီးတော့သုံးပြီးတော့ဝင်တစ်ခုကိုပါခြင်းမတင်ခြင်းဒါကလုံးဝင်လို့ခေါ်ပါတယ်ဒါ Bible Ledger လို့ခေါ် Bible Ledger လို့ခေါ်ပါတယ်ဒါ F4 ပါလို့ခေါ်ပါတယ် Site R လို့ခေါ်ပါတယ်ပြီး Opening ဖွင့်ခြင်း A door A ရောအခန်းတစ်ခန်းရဲ့တကားပါခြင်းဖွင့်ခြင်းအခန်းတစ်ခန်းရဲ့တကားပါလိုက်မယ်ဆိုရင်ဖွင့်လိုက်မယ်ဆိုလို့ရှိရင်တကားပါပါလေပွင့်သွားတယ်ပွင့်သွားရဆိုတော့ဒီမှာပါရှိပတ်တာကြောင့်ပါသွားတာပွင့်သွားတာပါပတ်တာမှာပါချက်ရှိတယ် Ledger တွေပါပါတယ်ရှိပါတယ် Bible တွေရှိပါတယ် Fulcrum တွေပါပါတယ်ရှိပါတယ်တဲ့တန်ရီဖဲလဲခြင်းအကျိုးကျေးဇူးပါလေအာပိုက်ဘောဟုတ်တယ်ပိုက်ဘောပါလေထောက်ခံထားလို့ဒီအရာလေးပါခံထားလို့ထောက်ခံထားလို့လဲခြင်းအကျိုးကျေးဇူးရတာနော်ဒီဟာလေးသာထောက်ခံမထားဘူးဆိုရင်လဲခြင်းအကျိုးကျေးဇူးရမှာမဟုတ်တာဆိုရင်ဒါဆိုရင်တန်ရီအဖက်ဒီအဓိကပါလဲတော့ပိုက်ဘောလို့ခေါ်တဲ့ဖူးခံကအဓိကပါရပါတယ်လေ either at the ဟင်းဟင်းဟင်းဆိုတာဘာကိုပြောတော့ပတ်တာကိုပြောတာပါ or ဘာခရနဲ့ဖူးခံအတူတူကြောင့်သာဒီဘာလီအဖက်ကိုရတာပါတန်နီအဖက်ကိုပါတာရတာပါဒါကဘာထားရပါပြီသိထားရင်ပါပါပြီရပါပြီဒါလေးတော့ဘာဖြစ်ချက်ထားမယ် definition ဖြစ်ချက်ထားမယ် Bible Fulcrum one dog a book အတခုကို is applied တောင်းလိုက်မယ် to an object what do you see တော့အတခုကိုတောင်းလိုက်မယ်ဆိုရင်လေအဲ့လကောင်းက content လဲသွားမယ်တဲ့ the object what do you လဲသွားမယ် about jobs is a day boy တေကြတဲ့အမှတ်ကူ job what do you ပါပါလဲသွားတယ်အဲ့တေကြတဲ့အမှတ်ကို no as ခေါ်ပါတယ်the five of fulcrum ledger လို့ပါပါတယ်ခေါ်ပါတယ်ဒါပါဇံပဲလေ example တွေပါတော့ချက်ထားပါစောက်ပေါ်လေးစောက်တော့ပါလေ example တွေပါတယ်ရှိပါလိမ့်တယ်ဆရာဘယ်ခုရေးထားပါလဲသုံးခုရေးထားပါတယ် guy playing seesaw ကလေးကစားတဲ့ seesaw live in marine a low by using crowbar
Then you know when you go to my daughter, can you buy the name? My name. Oh, buddy, you do all you wrong. I can't know about it. When you are, that's a Yababi. I'll know Jamma Chanda, Louis, and I'm Yabi Yababi.